那边有的，继续阿贝尼家，贝他们阿龙妹妹啊，娃些。啊，古天色毕竟那事情啊，罗生高里嘛，所以有些是家己的，对面的小土鳖会看哪位去吧嘞？好吧嘞，今天表达咩？生高里嘛，要加有些是家己啊，思路先咯。出来今天一起嘛呗，贝他继续阿贝姆啊，李丹乔也是他，有些是家己会去吧嘞？好吧嘞，就有些是家己啊，有没听见嘛嘞？贝他的新闻啥木个，也是你的有些是家己去吧嘞？是家己的嘛，所以 academy 教育啊， academy 别的物， academy 双面读啥？ academy 看经济呢？唱到那边也行，方面咋帮我介绍？好吧嘞，他第一面小马思路线哦，配加他的爱豆嘞，那边呢兄弟嘞，明早得要开加吧嘞。第三家嘞嘛咯，乌迪拉一片 academy 教育啊，摩钢根一片 academy 接地屋。普通一片雕上看来，大部一片 academy 收面独家。实验结果成果里马一片 academy 看电机，但大验结果成果里马一片 academy 得个多恐怖。今年要过，年过子来来交面下了，俺也成果里有，你来听了不啊？成果里，你这是什么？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 ကလေးရဲ့ကူကမခိုင်လေးရဆပြီးတော့ပြောခဲ့တာပေါ့နော်မခိုင်လေးကသူစီစဉ်ထားတာဆိုတော့အာကြီးတဲ့ဒီကားထဲမှာမကြီးကအဲ့လိုမျိုးလေးဖြစ်စီစဉ်နေတဲ့ဆိုတော့ဝဝတုတ်တုတ်ကြီးဆိုတော့မကြီးကလည်းတကူလုံးဝါဖို့ဆိုတော့မကြီးတွေ့ကြတော့အဲ့ဒီကွတ်ဒီကွတ်ကမကြီးတိတ်ပင်မှန်းလို့အဲ့ဆိုရင်လို့ဝါတာမျိုးလုတ်တော့လုတ်ပြန်ပြင်ကြီးကြီးနဲ့လုတ်ပြန်တယ်ဆိုတော့အဲ့ဒါကိုလုတ်ဖြစ်လိုက်တာပေါ့သူတို့တယောက်ကလည်းရွာပါအနောက်အဲ့လိုရွာနေတက်လာတော့ဘုရားခမ်းမှာလည်းအတောက်တရားရှိတော့အဲ့လိုဖားဖားနေဖြစ်ကုန်တော့ဘောအဲ့လိုမျိုးနဲ့ဘယ်လိုပဲဖြစ်ဖြစ်မိုင်းတို့တွေရလေမကွန်းလေးတို့မကြီးတို့မခိုင်တို့တွေတရားနဲ့တရားအပေးယူမျှတယ်လို့ပြောလို့ရတာပေါ့နော်တရားမလုပ်မယ်ဆိုရင်နောက်တရားကမလုပ်ရမယ်ဆိုတော့အော်တိုကြည့်ကြတယ်ဆိုတော့ဟိုအချင်းချင်းပြောဖို့လည်းအရန်ကောင်းပါတယ်အဲ့ကရိုက်တော့တယုံယုံတဝုံဝုံနဲ့မိုင်းတို့တွေနေနေချင်းအဲ့တိုက်ခန်းချင်းချင်းလေးထဲမှာအဲဒါမဲ့ကားတော့ဘယ်လိုပြီးလို့ပြီးသွားမှလားမသိပါဘူးတဝုံဝုံနဲ့မိုင်းရဲ့ဝတ်တုတ်ကြီးနဲ့နေနေအဲ့အပေါ်တက်နေရတာနဲ့ပြောဖို့လည်းကောင်းပါတယ်ရည်လေးရည်ရပါဘူးကျွန်တော်ကတော့တတိကောင်းနေကြဟဲ့ဘင်ကောလီမာတို့ကလေဖိုက်ချဲလာကြတယ်တတိကောင်းကအမေတောင်ဖြစ်ဆံလို့ခါတယ်ငါကထွက်လာခုံပြီးတော့ခိုင်တို့ကတော့မခိုင်တို့ကတော့ယွာမှာအထုံးစံကယွာမှာကမခိုင်လေးတဲ့မန်းကောင်းလေးတွေမနိုင်စိန်လေးပေါ့နော်မနိုင်စိန်လေးဆိုတော့ယွာနေပြီးတော့မနိုင်တော့လို့ဆိုပြီးတော့အဖေကအမြို့ထုတ်လိုက်တာအမပူဆိုးသွားတယ်ဒီပေါ်မထုံးမနိုင်လို့ဆိုကိုပဲလေးသိရမှာအတီကြဆိုလို့ဆိုအစင်မပြေဘူးလေကိုအဲဘလောက်တွေလဲဆိုတော့မခိုင်ဒီကောင်းကိုဒီဖက်ဟိုလာပြီးတော့ဟိုဖြစ်ကြတယ်啊ဇလန်းကိုကြိုက်ကြပါတော့เนาะကြိုက်နေဆိုတာဟိုဘယ်လိုပုံလဲဆိုတော့မခန့်လို့ကားရိုက်ရင်လည်းရိုက်ရင်းနဲ့လည်းပျော်နေရမယ်ဆိုတဲ့ဇက်မျိုးဖြစ်နေတာပေါ့เนาะဝိတာစားတာတွေကစားလေအဲ့လိုအဲ့လိုမျိုးမထော်ရီဆိုပို့ဖို့လိုကောင်းတယ်လေတကယ်အတီတကျဆိုလို့ရှင်ဝိတာအစင်ပြေမှမပြေမလားဆိုတော့ကွပူနေအောင်မထော်မနှမ်းဆိုကောက်ကတ်ဆွတ်ပြီးတော့တွေ့တာတွေကောက်လုပ်လိုက်ရင်အဲ့ဒါဟိုစတိုင်လစ်မလိုဘူးပေါ့เนาะအစင်ပြေတယ်ပေါ့ဥပမာပေါ့ကိုဒီရန်မျိုးကိုရောက်လာတဲ့ခါကျတော့အဲ့ဆဆလူရန်တဲ့ခါကျတော့အတော်လုတ်တဲ့လူကအနေနဲ့ဒီရန်နေပေါ့နော်ဟိုဘဲတွေကလည်းရန်တွေ့ခဲ့ဘဲအကုန်လိုက်ကြိုက်တာလေကျူနေတာကြည့်မြဖြစ်ပြီးတော့နင်တို့အလုတ်လောက်ရမယ်ပေါ့နော်နင်တို့လည်းရလည်းရနေလို့မရဘူးပေါ့နင်တို့ပညာပေးတာပညာပြတာအာရတယ်တဲ့လုတ်မယ်ပေါ့လုတ်မယ်ဆိုရင်နင်ဝတ်ဒီဝတ်စုံဝတ်ရမယ်ပေါ့နော်လုတ်သမားဝတ်စုံဝတ်ရမယ်ပေါ့သွားရမယ်အဲ့ပုံစံနဲ့အပြင်ဘောပေါ့နော်ကိုကလည်းအဲ့ဝတ်စုံနဲ့ကိုမရရအောင်ကိုအတင်းကိုဒီဝတ်စုံနဲ့အဲလမ်းထွက်လို့ရှိရင်ကိုယ်ကိုစိတ်ဝင်စားအောင်လှအောင်ကိုတင်းလုတ်ပြစ်တာပဲအဲ့လိုမျိုးတွေပေါ့နော်အခုစင်ကော်လီမယောက်ျားပေါ့နော်28နှစ်နေမှယူခဲ့မှာပါအဓိကပြောချင်တာကတော့မခန့်လို့ဒီကားလေးရိုက်ထားမှကြာသေးဘူးပေါ့နော်အမြန်ယူတင်ခွင့်ရတယ်အဲ့တော့ကြောင့်မလို့ဟို update တော့ဖြစ်နေအောင်ပေါ့နော်ဒီကားလေးကဟုတ်ပထမဆုံးသူထူကတေချာချေထူဟောက်ကတ်တာလေးပြန်ကတ်တာပြန်သမားရဟာမကြီးကောင်းကအခုဒီစင်ကော်လီမယောက်ျားမှာဒီစင်ကော်လီမနဲ့ရွာမတဲ့ကအတူတူနေတဲ့အဲညီမတော်ဝမ်းခွဲပေါ့နော်တန်ကော်လီမပါတော်ကနေတက်လာဟောမကွန်းကဒီကားမှာဆိုမကွန်းအနေနဲ့ဆိုရင်စင်းတော်တော်များတယ်လို့ပြောလို့ရတာပေါ့နော်စင်း50လောက်ကိုပါတယ်အဲအဲ့ဒါလည်းမကင်လေးနဲ့တော်ကနေပြီးတော့စပြီးတော့တက်လာပါမပြောသေးဒီညီမနှစ်ယောက်ကဟိုတော့မရရမွေရပေါ့နော်မွေတယ်တရွာလုံးကိုမကြောက်ဘူးအစချင်းနဲ့နောက်ချင်းနဲ့အဲအဲ့လိုမျိုးပေါ့ဂေါ်လီမတွေပေါ့အဲအဲ့လိုပုံစံမျိုးနဲ့ဟိုမြို့ပေါ်ရောက်တော့လေကိုယ့်ရဲ့အတော်အိမ်ကိုလာနေရမယ်အလုံးမလုံးချင်ဘူးဂေါ်လီကြချင်တယ်အဲအဲ့လိုကာရိုက်တာလေးပါညီမတို့ပေါင်းပြီးတော့မွေကြတဲ့ကားလေးပေါ့အဲဒါတော့ဟာသာကားပြစ်တော့တဲ့ကြောင့်မလို့တယောက်နဲ့တယောက်ကဟိုကားရိုက်ပြီဆိုတဲ့ကတော့ဟိုဘယ်လိုခေါ်ပြချက်ဖြစ်တာလေအဲနောက်တစ်ခါတယောက်နဲ့တယောက်စကြနောက်ကြနဲ့အဲ
အပေးယူမြမြတတနဲ့မခိုင်လေးနဲ့ရတော့ပြောစရာမရှိပါဘူးကိုနဲ့မခိုင်လေးနဲ့ဆိုတော့ကားပေါင်းများစွာနဲ့တွေ့ခဲ့တဲ့ဟိုအမှုပညာကြီးမလေးဆိုတော့ဟိုတယောက်နဲ့တယောက်ကအပေးယူမြတပြီးတော့ရှင်မောပျော်ရွှင်ရတဲ့ကားလေးတွေပါပဲ။ဟိုဒါလေးတာကိုစောအနေနဲ့ကဟိုစပြောရရပေါ့နော်တောမှလည်းတောကိုလီကြကျင်နေဆိုတော့ကိုနကစဉ်းစားရတာပေါ့နော်တောမှဆိုကိုလီကြမယ်ဆိုတော့ဒီလိုတမိန်နေနဲ့ဟိုလိုလိုရွာသူတွေလိုလားဆိုတော့ရွာသူရောရွာသူပဲဒါပေမဲ့အဲ့လိုပေါ့ဟိုမျိုးစတိုင်အရန်ဖန်းကျင်နေတဲ့ဟိုတောကကောင်းပါလေးနှစ်ယောက်ပေါ့ဟိုကိုကိုကိုဂေါ်လီအရန်ကြရတာပေါ့ဟိုတောဂေါ်လီပုံစံမျိုးပေါ့နော်အဲ့ဒါဆိုယောက်ျားလေးတောင်မှတောဂေါ်လီဆိုရင်စတိုင်တွေအဲ့လိုမျိုးလုပ်ကြရတယ်ဆိုရင်မင်းကလေးနေနဲ့လဲမျိုးဆန်ကျင်နေပုံမှန်မကြဘူးပေါ့အဲ့လိုပေါ့မထော်ပေါ့နည်းနည်းဆိုတော့ကိုပါကိုဒီဇိုင်နာနဲ့လုပ်ထားပြီးတော့ဂေါ်ဆိုအဲ့လိုရှိုင်းကြီးလက်ပြက်ကလေးတွေနဲ့အောက်ကဝမ်းဆက်ကလေးနဲ့အဲ့လိုလေးတည်ထွင်ထားပါလား။အော်ဒါတော့ဟို entertainment ကားပေါ့နော်အပရိသတ်တွေဒီကားကိုကြည့်ချင်းအားဖြင့်ပျော်ရွှင်ရမောရမယ်အဲတခါအပန်းပြေမယ်ပေါ့နော်ဒီကြည့်ရှုလိုက်ရတဲ့တနာရီနှစ်နာရီတော့တွဲမှာဟို message အနေနဲ့ကတော့ဟိုတောမှာရှိတဲ့မိန်းကလေးတွေကဂေါ်လီကြတယ်ပေါ့ကွာအဒါဟိုတောသူတိုင်းတော့မဆိုလိုဘူးလေနော်ဒါဟာတာလေးကားလေးလည်းဖြစ်တဲ့အတွက်ကြောင့်မလို့တောကိုလီပုံစံမျိုးနဲ့လည်းဖြစ်တဲ့ကြောင့်ရမောပျော်ရွှင်ရမှာပရိသတ်ကိုအပန်းပြေစေမဲ့ကားလေးပါပဲဒီလိုအခုတို့ကောင်းကိုလုပ်ပြပါဟလားအေးนี่โดนนี่แม่งจับเอาป๊าเลยสิตะคานี่อย่างล้านตะวะก็นี่รอเปลี่ยนลาผู้บ่ซี้ซ้าจาเลยเปลี่ยนลาโดก็รองาโกไรนี่โดก็มาเย็บนี่ป่มอ่ะเนาะมะกอนมะกอนน่ะจ่ายมาบ่เนาะหว่ากูกูติติเนี่ยอุละเนี่ยก็ญีกูวังกวยบ่อ่ากูนายเนี่ยอูลีโอเป้ไตไตเมียนชิ้นสายไตขึ้นมาหนีจาเลยဒီဘက်ကလည်းကိုနိုင်ကြီးကအလုံးစုံလုပ်တယ်ဆိုတော့မတဲကြဘူးဗောနော်အလုံးဟိုသူကငါအလုံးကိုလှူတယ်ဆိုတော့မှန်တကယ်တော့လှူတယ်လှူတယ်သာပြောတာနှစ်ယောက်စုံကလည်းရှိသမျှအလုံးအကုန်လုံးတိမ်ကြုံပြီးတော့လုံနေကြတာနှစ်ယောက်ဆိုတော့မတဲကြဘူးဗောသူတို့နှစ်ယောက်ကအဲ့လိုမျိုးဗောကြည်တဲ့ပြိသက်တွေတော့ကြည်ပြင်ကြိုက်မယ်လို့ကျွန်တော်ထင်ပါတယ်ကျွန်တော်လည်းကြော်ညာနေတယ်တော်တော်လေးကိုရည်ရတယ်ဆိုတော့လေအာဟာတာကြိုက်တဲ့ပြိသက်တွေတော့ကတော့အစဉ်ပြေမှာဗောဟုတ်ဘွာမှာဒီတိုင်းပဲဆက်ပြီးတော့ရန်ကားနေအောင်မယ်ဆင်ရဆိုင်နေအောင်မယ်ဆိုရင်ထိတ်တုံးအေးထိတ်တုံးနေမဟုတ်ဘူးပါချမယ်ပါချမယ်ဒီစကားကတော့ကျွန်တော်တို့ဟို entertainment ပေါ့နော်အပျော်လေးဟာတာလေးပါပဲအဲ့ဒီဘောပါပြိသက်တွေကိုရေမောပျော်ရှင်စေခြင်းနဲ့စိတ်နဲ့ပဲရိုက်တာပါဟုတ်ဒီကကဒီကမှာကျွန်တော်တို့ကာရက်တာတွေကတော့အများကြီးပါတော့ပေါ့နော်ပါတဲ့ချိန်မှာဘသူကဘယ်တယောက်ဆောင်ကဘယ်ကာရက်တာနဲ့လိုက်မလဲဆိုတော့ကိုပြိသက်တယောက်နေနဲ့ဝင်ပြီးခံစားကြည့်တာပေါ့ခံစားကြည့်ပြီးတော့သူတို့နဲ့လိုက်မဲ့ဇက်ကောင်ချိုင်းနဲ့လိုက်မဲ့တယောက်ဆောင်တွေကိုရွေးချယ်ပြီးတော့လက်ကူပြတာပါဟုတ်မပြင်းအောင်လို့လည်းကျွန်တော်တို့ဟိုညီစင်တစ်ခုပြီးရင်လေးသွားမျိုးမဖြစ်အောင်လေ plot တွေကိုတစ်ခုပြီးတစ်ခုစတိုင်လာအောင်တော့စီစဉ်ထားတဲ့အတွက်ကြိုက်ပါတယ်တကားလုံးလုံးကြိုက်ပါဟုတ်ကဲ့ကျွန်တော်တို့ဒီစင်ကိုလီမယောက်ျားဇကာကြီးကအခုဇွန်လ28ရက်နေ့ကြာသာပတေးနေ့မှာတနိုင်ငံလုံးမှာရုံနေပြသတော့မှာဖြစ်ပါတယ်ဒီဇကာကတော့ကျွန်တော်တို့ပေါ်ပါးနဲ့ရေမောပျော်ရွှင်ပြီးတော့ဘဝမောတွေဖြေဖို့အတွက်စိတ်ပန်းဖြေအောင်ကြည့်ရမယ်ဇကာလေးပေါ့နော်အဲ့အတွက်လာပေးဖို့ဖိတ်ခေါ်ချင်ပါတယ်ဗျာတက္ကစီမဲသွားမလဲတက္ကူဒီအင်္ဂလိပ်လိုရေးထားတာပါအာတိကွန်တိုဟောဘာတို့ကွန်တိုจาเกลายุบวายมาดินีนี้ติยกะยะอองกูอยู่ตัวอุ้มมาอะตออะตอมันน่ะดูจิเลยซะชิมยอกะอะปิวซิเซ่เกลายตีเตียวตัวโลจินตีดิฮออะปิวนี่ไม่ผิดพูอะยิโดปิโดยิဒီဇာလမ်းမှာတော့စိန်ကော်လီမားနဲ့တန်ကော်လီမားတို့ညီမဝမ်ခွဲနှစ်ယောက်ဟာရွာရဲ့အော်ကြောလံတွေဖြစ်ကြပါတယ်အဖေဖြစ်သူကရွာရဲ့အုတ်ချိုရည်မှုသူကိုယ်တိုင်မနိုင်တဲ့အတွက်ညီမဖြစ်သူမျိုးမှရှိတဲ့ဒေါ်ပုတ်တန်လွှတ်လိုက်ရပါတယ်ဒေါ်ပုတ်ကတော့သူမမလုတက်တဲ့အလုပ်ဆိုတာမရှိတဲ့အတွက်အလုပ်ကိုအစုံလုပ်ပါတယ်သူမဖြစ်သူနှစ်ယောက်ဒေါ်ပုတ်တန်ရောက်လာတဲ့အခါမှာတော့ဒေါ်ပုတ်ကဘယ်လိုတွေပညာပေးမလဲဒေါ်ပုတ်တို့နေတဲ့အတိုင်းမှာပဲလေ့ကျင့်ခန်းအမြဲလုပ်တဲ့ကောင်လေးနှစ်ယောက်ရှိပါတယ်သူတို့ကတော့လင်းခါနဲ့မင်းခါတို့ဖြစ်ပါတယ်ဒေါ်ဘုတ်တို့နေတဲ့တိုက်ကိုဦးတီလာတို့သူကြီး၃ယောက်ပြောင်းလာတဲ့အခါမှာတော့ဒေါ်ဘုတ်တို့သူကြီး၃ယောက်နဲ့ဦးတီလာတို့သူကြီး၃ယောက်တို့ဘလို့တွေအပြိုင်ဆိုင်ဖြစ်ကြမလဲဆိုတာကတော့အောင်တီရီရုပ်ရှင်ထုတ်လို့ရေးကထုတ်ထုတ်ထားတဲ့ဇကားတကားပဲဖြစ်ပါတယ်ဂေါ်လီမနာဘောလေးနဲ့ဂေါ်လီမရေဂေါ်လီမဆိုလေးမို့ပို့ချစ်ခဲ့ဂေါ်လီလေးကိုရဲ့တဲ့ကိုတီမန်မြည်ရင်ကွာမနေနိုင်ပါဂေါ်လီမဂေါ်လီမ
ပြည်သူများအများကြီးသိဆက်ပေးခဲ့ရတော့စိန်ကော်လီမယောက်ျားရုပ်ရှင်ဇာတ်ကားကြီးရဲ့ Premiere Show အထူးပြပွဲအခမ်းအနားရဲ့မြင်ကွင်းပုံရိပ်တွေကိုသိဆက်ပေးခဲ့တာဖြစ်ပါတယ်။ဟုတ်ပါတယ်ဒီဇာတ်ကားထဲမှာဆိုလို့ရှိရင်တော့ဒါအပြိုကြီးမဖြစ်စေရေရခဲလာတဲ့လူဘွားကြီးမှာယောက်ျားတယောက်လောက်ရအောင်ယူသွားအောင်မယ်ဆိုတော့ဒါစိန်ကော်လီနဲ့တန်ကော်လီအဖြစ်မခွန်လေးနဲ့မခိုင်လေးတို့ကဒါပြည်ပြန်စွာတရုပ်ဆောင်လာတာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါဒီဇာတ်ကားထဲမှာဆိုရင်တော့အဒွန်နဲ့ဦးလေးတို့ရဲ့အားပြိုင်မှုကိုပြည်သက်တွေတစက်မစီနိုင်ပဲတဝဝတဟာရရမယ်ရုပ်ရှင်ဇာတ်ကားကြီးလည်းဖြစ်ပါတယ်ဗျာ။ဟုတ်ပါတယ်ဒီဇာတ်ကားဆိုလို့ရှိရင်တော့လာမယ့်ဇွန်လ29ရက်နေ့မှာရုံတင်မှာဖြစ်တဲ့အတွက်ကြောင့်မို့လို့ပြည်သက်ကြီးလည်းဘဝအမောရေပြည်စေဖို့တွားရောက်ကြည့်ရှုကြပါလို့တိုက်တွန်းရင်းနဲ့ဒီစီစဉ်လာနေနှုတ်ဆက်လိုက်ပါတယ်။ကြည့်ရှုအားပေးခဲ့ကြပြည်သက်များအားလုံးကိုကျေးဇူးတို့ပဲတင်ရှိပါရှင်။တဒါ